မလုံးမဲယေရှုဖျားရဲ့နာမတော်မြတ်နဲ့မင်္ဂလာပါလို့ကျွန်တော်ပထမနှုတ်ဆက်တာပါတယ်ဒီနေ့ကောင်းမွန်စွာကျွန်တော်တို့နှုတ်ထခွင့်ပေါ့နော်တက်ရှင်ခွင့်ပေးတယ်ဖဖျားသခင်ရဲ့ကြီးစွာကိုလည်းထက်ဆင်ပြီးတော့ချီးမွမ်းပါတယ်ဒီနေ့ကျွန်တော်တို့မြန်မာပြည်သူပြည်သားတွေဝမ်းနဲ့ကြေကွဲခြင်းနဲ့ကြုံနေရတဲ့ဒီခက်ခဲတွေနဲ့ကြုံတွေ့နေရတဲ့ညီကောင်တွေပါတယ်လည်းများစွာရှိတာဖြစ်ပါတယ်ဒီအတွက်လည်းကျွန်တော်တို့သတိရဆုတောင်းပါရယ်ဖျားသခင်ထမလာတော့ညီသချင်းကျမ်းမာခြင်းများဝမ်းမြောက်ခြင်းများရရှိပါစေလို့ကျွန်တော်တို့လည်းဆုတောင်းမြတ်တာဆက်စင်ရေပို့တတ်အပ်ပါတယ်ဒီနေ့ဖြတ်သန်းတဲ့အခါမှာတော့တစ်ခါလေကျတော့အနာကပ်ပျောက်သလိုပဲကျွန်တော်တို့ခံစားရပါတယ်အခုချိန်မှာပေါ့နော်မနေ့ကစပြီးတော့ဒီနေ့ဆိုလို့ရှိရင်အိမ်ရှိမှာကျွန်တော်ဆိုလို့ရှိရင်ကျွန်တော်နေတဲ့နေရာရဲ့အိမ်ရှိမှာဆိုရင်အခုပေါ့နော်ဒါတိတ်ဆိတ်နေတယ်ခါတိုင်းလို့ပေါ့ခါတိုင်းဒီချိန်ဆိုကားတွေနော်တွာလာနေနည်းများတယ်ဒီနေ့ကနည်းနည်းလေးကျဲတယ်ဗျာဒီခုအတန်မကြားရဘူးနည်းနည်းလေးကျဲတယ်ကျွန်တော်ခံစားရပါဆိုလို့ချင်တာကမနေ့ပြန်ဘာဖြစ်မလဲပေါ့နော်နောက်တနားကြီးနော်နောက်ဒါအချိန်မှာပေါ့နော်နောင်လာမဲ့နေခင်းမှာညနေပိုင်းမှာဘာဖြစ်လဲဆိုတော့ကျွန်တော်တို့တူတင်ပြီးတော့ခံမှန်းလို့မရပါဘူးနော်ဒါနှစ်ပြင်းနေ့အတွက်အစိတ်မပူဘူးဖျားသခင်ကျွန်တော်မှားထားပြီးဖြစ်ပါတယ်ဒါပေမဲ့လည်းကျွန်တော်လူသားတွေဖြစ်တဲ့အတွက်စိတ်ပူတတ်ပါတယ်နော်စိုးရိမ်တတ်ပါတယ်ဒီအတွက်ဖျားသခင်ကတိကိုယနေ့ကျွန်တော်တို့အစ်တပံတတိယဖို့အတွက်ကျွန်တော်နေခွန်အားပေးမှဖြစ်ပါတယ်နောက်တစ်ဆင့်အနေနဲ့တော့ကျွန်တော်တို့ရဒါဖျားသခင်ကဖော်ပြပြီးသားဖြစ်တယ်ကျွန်တော်တို့ရဒီအခက်ခဲနော်ဒီလာမဲ့အချိန်မှာမဖြစ်လဲဆိုတာကိုတွေးတော့ပြီးတော့ဝမ်းနဲ့နေမဲ့အစားဖျားနဲ့အတူရှောက်လန်းဖို့အတွက်ကျွန်တော်ရွေးချယ်ရတဲ့ဂျမ်ပိုင်တစ်ပိုက်ကိုဥစွာကျွန်တော်ဖတ်ကြားလိုပါတယ်ဟေရှာနဂတိကျမ်းခန်းကြီး41အငယ်30ဟေရှာနဂတိကျမ်းခန်းကြီး41အငယ်30မစိုးရင်နဲ့ငါတီတင့်ဘက်မှာရှိမကြောက်နဲ့တင်ဤဖျားသခင်ငါဒီတင့်ကိုခိုင်ခန့်စေပြီတင့်ကိုစောင့်မငါတစ္ဆာလက်ရလက်ဖြင့်ထောက်ပင့်ပြီနော်ဖျားခင်သူအပိထားတဲ့ကြံကြက်ဖြစ်ပါတယ်နောက်တစ်ချက်အနေနဲ့တော့တုတ်တန်ကြံအခန်းကြီး၄ခန်းငယ်25မှ29ပေါ့နော်တင်ဤမျက်စီသည်ရှေ့ရှုကြည့်၍မျက်ခန်းတို့သည်တက်တဲ့အာယုပြုစေတော့တင်သွားရာလမ်းကိုစူးစမ်း၍သွားလီရရ၌တည်ကြည်ခြင်းရှိစေတော့လက်ရဘက်လက်ဝဲဘက်သို့မတိမ်မလွဲနှင့်ဂျူးစီရိုက်ပြူရာလမ်းကိုရှောင်တော့နော်ကျွန်တော်တို့ဒီနေ့ဒီရွက်ချက်ပန်းတိုင်းနော်ကျွန်တော်တို့ရဲ့ဒီနေ့ဖြစ်ချင်တဲ့ဆန္ဒတတဲမမနဲ့ကျွန်တော်ရှောက်လန်းဖို့ဘုရားသခင်ကကျွန်တော်တို့ဘလို့လို့ရှိတာဖြစ်ဒီချိန်မှာကျွန်တော်လက်ရဘက်လက်ဝဲဘက်ကိုကျွန်တော်တို့လမ်းမလွဲစေဘူးနော်ချောက်မှစွာဖြင့်ချောက်ဖို့အတွက်ယနေ့တက်ရှင်မှုဒီမှာတမ်းမှရေးကြည့်တယ်ကျွန်တော်တို့ယနေ့ချောက်လမ်းမဲ့အချိန်မှာတစ်ခုခုပေါ့နော်အခက်အခဲဖြစ်ဖြစ်တစ်ခုခုကြုံဆုံးပြီးဆိုလို့ရှိရင်ကျွန်တော်တို့သာဓမဏကကျွန်တော်တို့မြားခိုတက်တဲ့အရာတွေရှိတတ်ပါတယ်ဒီအရာလေးကိုကျွန်တော်တို့သတိချက်စေချင်ပါတယ်နော်ဒါလေးကိုဖျားတယ်ဒီကြမ်းကြက်အပြင်ကျွန်တော်တို့ကိုသတိပေးနေတာပဲဖြစ်ပါတယ်ဒီနေ့ကျွန်တော်တို့နော်မမြင်နိုင်တဲ့အနာဂတ်ဒါခြေလမ်းများဆိုပြီးတော့ပေါ့နော်ကျွန်တော်နေနေဒါခေါင်းစဉ်တက်ပြီးတော့ကျွန်တော်နေနဲ့ဝင်ငှလို့ရှိပါခါတိုင်းကျွန်တော်တို့ဒီဇင်ဘာလရောက်ပြီဆောင်းရသည်ရောက်ပြီဆိုလို့ရှိရင်တော့နော်နှင်းနေအမတန်မှအုံဆိုင်တဲ့အချိန်ကာလဖြစ်ပါတယ်ဒါပေမဲ့ရန်ကုန်လိုမြို့ပြကြီးမှာတော့ဒါဆောင်းရသည်ကနော်နည်းနည်းလေးတော့နည်းသွားပါပြီလွန်ခဲ့တဲ့15နှစ်20 30လောက်ကနည်းနည်းအေးချမ်းပါသေးတယ်ဒီချိန်မှာတော့ရာသီဥတုကပူလာတဲ့အတွက်ဒီတောင်ပေါ်ဒေသပေါ့နော်ကျွန်တော်တို့ရှမ်းပြည်တို့ချင်းပြည်တို့ကချင်ပြည်တို့ပေါ့နော်အဲဒီလိုနေရာဒေသတွေကြားပြည်တို့ပေါ့နော်ဒီလိုနေရာဒေသတွေမှာစောင်းရသည်ဆိုလို့ရှိရင်တောင်ပေါ်ကိုသွားတဲ့အခါမှာတွေ့ရပါတယ်တောင်ပေါ်တက်လို့ရှိရင်ကျွန်တော်တို့ဒီကားနဲ့သွားလို့ရှိရင်နော်ချစ်ကိုမမြင်အောင်ဘူးညမြူမုံတွေကပေါ့နော်ဥပမာ10နိုင်မတိုင်ခင်ပေါ့17နိုင်တိုင်10နိုင်နောက်ပိုင်းလုံးမှာပဲကျွန်တော်ခီးဆက်အဲမတိုင်ခင်ဆိုလို့ရှိရင်မြူမုံတွေကစားရမျိုးချစ်ကိုမမြင်အောင်ဒါနော်ဖြည်းဖြည်းချင်းသွားပြီးတော့ဒီယူမုံချားထဲမှာကျွန်တော်ဝင်ပြီးတော့စံတော်ဝါးနဲ့ရှောက်နှမ်းရတယ်ဆိုတော့အသက်တာကိုကျွန်တော်ယနေ့ကြုံဘူးတဲ့လူတွေသိပါဒီလိုပဲကျွန်တော်ဘဝမှာလဲနော်နောက်ကိုကြည့်လည်းမမြင်ရဘူးနော်ဒီနှင်းတော်တွေဝင်သွားပြီးဒန်းတော်လို့ကြောက်ပြန်အခုကျွန်တော်ရဲ့ရှေ့နော်ဆယ်ပြီ15ပြီပေါ့ကျွန်တော်နဲ့ဒါတ
တလန်းတော့ပဲမြင်ရတယ်နောက်ကိုကြည့်လဲဒါနှင်းရှိ့ကိုကြည့်နေနေတော့ဒီလိုနဲ့ကျွန်တော်ဖြည်းဖြည်းချင်းရွေ့ရွေ့ချင်းသွားပြီးကျွန်တော်တို့ပန်းတိုင်ဥတီယာပေါ့နော်ကျွန်တော်တို့သွားခြင်းနဲ့မြို့သွားခြင်းနဲ့ဒီတာကိုကျွန်တော်ရှောင်းသွားတယ်ဆိုတဲ့အကြောင်းကြောင့်ဒီလိုအချိန်မှာတခါတရံကြတော့လဲကျွန်တော်ပေါ့ဒါနေထွက်မဲ့အချိန်လေးကိုနှင်းနေကြသွားမဲ့အချိန်စောင့်ရတဲ့အခါမျိုးလည်းရှိပါတယ်ဒီလိုနဲ့စောင့်ရပြီးတော့တဖြည်းဖြည်းချင်းသွားပါဒီအချိန်မှာသူတည့်ရသွားမယ်ဆိုလို့ရှိရင်ကျွန်တော်အန်နေရမုန်ကန်းနဲ့ကျုံဆုံးဖြစ်ပါတဖက်ကလာတဲ့ကားအမှုဆိုင်ကယ်တက်မှုနော်အကြောင်းရာတစ်ခုပေါ့နော်ဒါမှမဟုတ်လေတော်ရတရိษံတွေဖြတ်သွားလို့ရှိရင်စသဖြင့်ပေါ့ကျွန်တော်အန်နေနဲ့ကျုံဆုံးမှာဖြစ်ဒီအတွက်ကျွန်တော်တို့သတိထားပြီးတော့ကျွန်တော်တို့ရှေ့ကိုတက်တဲ့အကြည့်ပြီးတော့ရှောင်းလန်းရတယ်ဆိုတဲ့အတိုင်းသာကျွန်တော်တို့ယနေ့ကြုံမှုတဲ့ပြိပညီကုံပေါ်မှာနေကျွန်တော်တိမှာပါဒီလိုပဲကျွန်တော်ဘဝမှာလည်းတက်တာပါအနောက်ကိုပြန်ကြည့်နော်ခက်ခဲတယ်ကကျွန်တော်ရှေ့ကိုတော့မှဆိုလဲမမြင်ရတဲ့ຢာဒီချားထဲမှာကျွန်တော်ဖြတ်တန်းတဲ့အခါမှာဘုရားသခင်နဲ့ကျွန်တော်တို့ဖြတ်တန်းမှုအစ်မတန်မှအရေးကြီးတယ်ဆိုတဲ့အကြောင်းအရာလေးကိုဒါယနေ့ကျွန်တော်နေနဲ့ဝင်းကားလိုခြင်းဖြစ်ပါတယ်လုံးခဲ့တဲ့ဓမ္မဟောင်းချက်မှာပေါ့ဖော်ပြထားတဲ့ဣဒီလလူမျိုးတွေအကြောင်းလေးကျွန်တော်အနည်းငယ်ဝင်းကားလိုဣဒီလလူမျိုးတွေကလည်းအီဂျစ်ပြည်ကနေပြီးတော့ကျွန်တော်ဒီခါနန်နော်ဂရိတော်ထားတဲ့ဘုရားသခင်ကခေါ်ဆောင်တဲ့အခါမှာလေဒီနောက်လိုက်ငယ်သားကောင်းတွေကျွန်တော်ဆူလူချင်းဖြစ်ပါတယ်ယနေ့ကျွန်တော်တို့လည်းဖျားသခင်ကဥဆောင်တယ်ဒါပြီးတော့เนาะဖျားသခင်ရဲ့လူတွေဥဆောင်ဒီနောက်ကိုကျွန်တော်တို့ကဖြောင်းဖြောင်းပတ်ပတ်တစ္ဆာရှိစွာနဲ့ရဲရဲဝင်းစွာပဲယုံကြည်ချက်ပဲကျွန်တော်လိုက်ရဲဖို့ပတ်တမ်းမှာရည်ကြည်ပါတယ်ထိုခေတ်ထိုခါကဣတိလလူတွေများစွာသောလူတွေဒါเนาะကျွန်တော်တို့လိုက်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဣဂျစ်ပြည်ကနေဣတိလအတော်မှာခါနန်ပြည်ကိုသွားတဲ့အခါမှာเนาะသူတို့ခက်ခဲပေါင်းစုံကြုံတွေ့ရပါတယ်ဒီချာမှာသူတို့ပင်လယ်နဲ့တွေ့ဆုံနေခက်ပေါက်မရှိတော့ဘူးဒါပေမဲ့အချိန်တန်းတော့ဒီပင်လယ်ကြီးကခွဲသွားတယ်နော်ဒါမမြင်နိုင်တဲ့အရာတွေပဲရှေ့မှာလာမယ့်အရာတွေသူတို့ဘာကြုံမယ်ဆိုတာမှတွေ့ရဘူးမောရှိကိုတိုင်းလဲဥဆောင်တဲ့မောရှိကိုတိုင်းဘာတွေ့မယ်ဘာဖြစ်မယ်ဆိုတော့မသိဘူးနော်ဖျားကိုကိုးစားကြည့်တယ်ဘာမောရှိကလည်းဖျားကိုကိုးစားတယ်ဖျားခိုင်းလို့ဦးသွားတယ်သူသွားတယ်ဒီလမ်းတိုင်းဒီလမ်းတိုင်းသွားတယ်နောက်တော့လမ်းမှာကြုံဆုံနေစားကြတောက်ကြမရှိဘုရားကိုမေးတယ်ဆူတောင်းနေခေါ်တယ်ခုခုကြုံနေနော်ဒါနောက်ဆုံးယောဂနော်ယောဂဇူးနဲ့လည်းမိမွေအဖြစ်နော်စသဖြင့်ယောဂလည်းကြုံနေဘုရားကိုပဲမေးရစားတော့ကြုံနေဘုရားကိုပဲမေးရရေစားတယ်ဘုရားကိုပဲမေးနော်ဒီလိုပဲမောရှိရနေဘုရားကိုပဲမေးပြီးတော့ဘုရားကိုအာကိုခြင်းနဲ့ပဲဖြတ်တန်းတယ်ဆိုတော့ကြုံပြရဒီလိုပဲနောက်လိုက်ငယ်သားတွေကလည်းမောရှိကိုအာကိုပဲနော်ခေါင်းဆောင်ကြီးရှိတယ်ခေါင်းဆောင်ကြီးကလမ်းပြလိဒါကသူတို့ယုံကြည်ချက်ပေါ့ယုံကြည်ချက်နဲ့ရှောက်လန်းတဲ့အတွက်သူတို့တွားတဲ့အချိန်မှာမောရှိရဲ့ဒါဖြည့်ရှင်းပေးခြင်းအပြင်အချိန်တန်တော့သမင်းအချိန်တန်တော့နှင်းအချိန်တန်တော့ဂျီယောဂကြောက်တဲ့ခါလဲနော်အချိန်တန်တော့ပျောက်ကင်းခွင့်ဒီလိုတစ်ဆင့်တစ်ဆင့်ပေါ့မောရှိရဖျားအားကိုတယ်သူတို့ကလည်းမောရှိအားဖြင့်စသဖြင့်ဒါစင်ကဲဒါယုံကြည်ချက်တစ်ခုတည်းနဲ့ရှောက်လန်းခဲ့တယ်ဆိုတဲ့အတ္တကိုကျွန်တော်တို့ဒါတွေ့ရမှာဖြစ်ပါတယ်နောက်ဆုံးတော့ဘာပဲပြောခါနန်ဘီကိုရောက်ခဲ့တယ်ဒီကြားထဲမှာသူတို့ရဲ့မလိမ္မာမှုเนาะဒါသူတို့ရဲ့စိုးသွမ်းမှုကြောင့်ချက်40ခီကိုနှစ်40ခီကိုဒါတော့เนาะတပိုင်းဒါ6လမ်းတဲ့အရာမှာယနေ့ကျွန်တော်တို့လည်းနဂခီမှာဘာဖြစ်မလဲဆိုတာခက်ခဲများစွာကြားရက်ကကျွန်တော်တို့ယနေ့ကြုံတွေ့နေရပါတယ်မြန်မာပြည်သူပြည်သားသူမြန်မာနိုင်ငံမှာမှီသိင်းနေထိုင်ကြတဲ့နိုင်ငံသူနိုင်ငံသားတွေကတော့ယနေ့ဒါတိုက်ပွဲကိုဒါဝင်နေရတဲ့အချိန်မှာနောက်ပြန်ဒီဘက်ကကြောင်ညာစရာရှိတာလဲကျွန်တော်ကြောင်ညာပါတယ်ကျွန်တော်တော့စူဆောင်းခြင်းမျိုးဒီကြားထဲမှာလဲကျွန်တော်တို့ဖျားကိုအာကိုဖို့အသက်တာဆိုတဲ့အရာကိုမမိဘူးအင်မတန်မှရည်ကြည်ပါတယ်ဖျားကိုကျွန်တော်အာကိုမယ်နေ့ရက်တိုင်းဤဒီလာလေးမောရှိကိုအာကိုနော်မောရှိကလည်းထားဝရဖျားကိုကိုလုံးကိုးစားတယ်လို့ယနေ့ကျွန်တော်တို့လည်းထားဝရဖျားကိုတိုက်ရိုက်ကိုလုံးကိုးစားဖို့အမြင်ကျွန်တော်တို့ရဲ့နော်ဆရာသမားလေးရဲ့လမ်းညွှန်မှုခွန်အားပေးမှုတွေကိုခွန်အားယူပြီးရှောက်လန်းမှုဒါအချိန်တန်ပါပြီဆိုတဲ့အကြောင်းအရာကိုကျွန်တော်တို့နေ့နော်တတိပံတတိယဖို့ဖြစ်ပါတယ်ဝန်ထဲပက်လက်ကြီးဝန်ထဲကြီးွဲပြီးတော့ဘဝကိုကျွန်တော်တို့ဘလို့ချိန်မကန်မီလက်မကန်မီဖြစ်ပြီးတော့ရှောက်လန်းနေမဲ့အစားဖို့ယနေ့ထားဝရဘုရားသခင်ကိုတတိယအောင်မိလိုက်ပါပြီဆိုဘုရားသခင်ကအမှုပြုမှာဖြစ်ပါတယ်တကားကိုခောက်ပါဖွင့်ဖို့ဖျားသခင်ကိုခေါ်ပါထူးဖို့တောင်းပါပေးဖို့ကျွန်တော်တို့တောင်းပြီးပြီလားမိတ်ဆွေကောင်းကောင်းမတောင်းသေးဘူးထင်တယ်နော်မတောင်းသေးပါဘူးခောက်ပြီးပြီလားတရားလေးကိုပြန်ခောက်လိုက်ပါနော်ကြောက်ကြမ်းပါပေါ်ပါခောက်ပါတရားပြန်ခောက်တစ်ခါမြန်နှစ်ခါခောက်ပါနော်ဒီနေ့ခေါ်ပါဒ
ကျွန်တော်တို့ဘယ်ခါဘယ်နှခါခေါ်ပြီးပြီလဲခေါ်ပါခေါ်ပါเนาะဒါကြာထူးမှဖြစ်ပါတယ်မိတ်ဆွေကျွန်တော်တို့เนาะဒါလူအနေနဲ့ကြံစည်မမီနိုင်တဲ့ဒါဘုရားသခင်ရဲ့အမှုအင်မတန်မှအံ့ဩဖို့ကောင်းတဲ့အရာကြီးကျွန်တော်အနေနဲ့ဒီနေ့ခံစားနေခြင်းနဲ့ကျွန်တော်ဘုရားလည်းကျွန်တော်များဆိုတော့ဘုရားရဲ့ကြီးစုတော်ကြောင့်ယခုကဲ့သို့ကျွန်တော်အနေနဲ့ဒါအသက်ရှင်နေခြင်းနဲ့ကျွန်တော်ဘုရားရဲ့အမှုတော်မှာပါဝင်နေခြင်းဖြစ်ပါတယ်ဒီအတွက်လည်းကျွန်တော်ဘုရားပဲကျွန်တော်ကူစားဖို့ဘုရားကိုပဲကျွန်တော်အနေနဲ့ဒါကိုစားဖို့ဆိုရင်အတက်တာကျွန်တော်လည်းသက်ဆင်ပြီးတော့နေ့တိုင်းကျွန်တော်မြင်တွေ့နေရတဲ့ကျွန်တော်လည်းမိတ်ဆွေတို့ကျွန်တော်လည်းခွန်အားပေးစီပေးလို့ပါတယ်သူတစ်ဖြစ်ယနေ့ကျွန်တော်ကြုံတွေ့ရတဲ့အရာတွေเนาะဒါတစ်ခါမှကျွန်တော်တွေ့တော့မှအရာမှုပေါ့เนาะဒါ COVID-19 ဆိုလို့ကျင်နော် first week scan တွေတက်တွေ့တရွာနဲ့တရွာသွားလို့တစ်မျိုးနဲ့တစ်မျိုးသွားလို့မြတ်တစ်ချိန်ကနိုင်ငံကြီးသားတွေကိုအထင်ကြီးတယ်နိုင်ငံသားတွေအထင်ကြီးတယ်သူလုံခဲ့တဲ့အချိန်ကနိုင်ငံသားဆိုရင်ကြောက်တယ်ဘဝနိုင်ငံသားဆိုရင်လာဘူးမလားခွင့်မရှိဘူးเนาะလွန်ခဲ့တဲ့ first week လို့ပါဆိုနိုင်ငံသားနိုင်ငံရောနိုင်ငံခြားလူတွေဆိုကြောက်ပြီးတော့အဝင်မခံဘူး second week เนาะနိုင်ငံခြားလာမဲ့လူဆိုပေါ့လေဒီဘက်ကဘူးပါလာမှာဆိုအဝင်မခံဘူးစသဖြင့်ဆိုလိုချင်တာကယနေ့ကျွန်တော်တို့ဒီတိုင်းပဲရန်ကုန်သားတွေနေအောင်သွားမယ်ဆိုတော့နေရလူတွေရန်ကုန်သားကိုကြောက်တယ်เนาะလွန်ခဲ့တဲ့ second week တတိယကြမှာပါเนาะမြို့တွေကြွားတယ်အခုပိတ်ဆိုလိုချင်တာကဒါတွေကကျွန်တော်တို့တစ်ခါမှမပေးဘူးရဲ့ယာဒီမှတ်တမ်းမှဒါထူးခြားတယ်ယာလမ်းတွေကိုပိတ်ဆိုတော့ယနေ့ကျွန်တော်တို့ကထောင်တော်ဖျားကိုကူစားဖို့ဒီမှာတမ်းမှရေးကြည့်တယ်ကျွန်တော်တို့လူအကြံနဲ့မမီနိုင်တဲ့အရာဖျားမှရှိတယ်ဆိုတော့ကျွန်တော်အကျွေးမဲ့ယုံကြည်လိုက်ဖျားတက်နိုင်တယ်ဖျားလုပေးနိုင်တယ်ဖျားဖြည့်ရှင်းပေးနိုင်တယ်ဖျားဖြည့်ရှင်းပေးမှာပါဖျားရဲ့ကုညီမစားခြင်းလာတော့မှာပါဒါလေးကိုပဲကျွန်တော်အနေနဲ့ဒါဝင်ငှချင်ပါဖျားကိုအားကိုးပါလူအနေနဲ့တော့ဒါကျွန်တော်လုံနိုင်စရာအများကြီးမရှိပါဘူးပင်ရပဲကြည့်ကြည့်ပါဘယ်နိုင်ငံမှာပဲကြည့်ကြည့်တရားမျှတမှုအင်မတန်မှအားနေပါလေတရားမျှတမှုရှိတယ်ဆိုတဲ့နိုင်ငံမှာလဲဒါစာရမဏေအလုပ်များစွာလုပ်တတ်ပါတယ်ဒါမှောင်မိုက်နေတဲ့ကမ္ဘာကြီးဖြစ်နေပါဒီအတွက်ကျွန်တော်တို့ကယုံကြည်သူတွေလမ်းမလွဲဖို့ဖျားခဲ့တဲ့ဒီကြားထဲမှာကျွန်တော်ယုံကြည်သူတွေဘိုးဘွားတွေကနေပြီးတော့လက်ဆင့်ခံခဲ့တဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းမျိုးစေ့တွေပျောက်ပြတ်အောင်ကျွန်တော်တို့ရဲ့ဆက်ဆိုင်တဲ့ညီကောင်မောင်နှမတွေစီမျိုးအတိုင်းဝိုင်းနေကျွန်တော်အသိသူတင်းသားတွေနိုင်ငံသူနိုင်ငံသားတွေကိုကျွန်တော်ဒီယုံကြည်ခြင်းမျိုးစေ့ရနေပြီးတော့ဒေါကမုံတိုင်းတန်နေကြောက်မပြောက်ပြက်အောင်ဒီကနေ့တစ်ဆင့်ဒီခက်ခဲများကြားမှာလဲကျွန်တော်တက်တည်ဘလို့ထူနိုင်မလဲဆိုတဲ့အရာလေးကိုဒီနေ့ယုံကြည်သူတွေကိုကျွန်တော်လည်းဒါထပ်ဆင်ပြီးတော့ခွန်အားပေးခြင်းပါဒါနောက်တစ်ချက်နေတော့ကျွန်တော်တွားလျာရမှာတည်ကြည်ဖို့တွားလျာမှာ focus ပါနော်ကျွန်တော်တို့ရဲ့တွားလျာမှာတည်ကြည်ဖို့ဖျားခဲ့တော့ရှိကျွန်တော်ဒီနေ့ခက်ခဲကြားထဲမှာကျွန်တော်ရှောက်လမ်းမယ်ဆိုလို့ရှိရင်ရှောက်လမ်းတဲ့နေရာမှာဒါတီတီဂျီဂျီနဲ့ရှောက်လမ်းဖို့ဖျားခင်ကအလိုတော်ရှိတယ်ယနေ့ကျွန်တော်မိတ်ဆွေကြီးအားလုံးခက်ခဲကြလိမ့်မယ်ညှော်လိမ့်မယ်ကျွန်တော်လည်းခက်ခဲပါတယ်ကျွန်တော်အသေးသူတင်းသားတယ်ကျွန်တော်ရဲ့ညီကောင်မောင်တော်ကလည်းဆွေမျိုးတိုင်းဝိုင်းနေနော်ကျွန်တော်လုံးဆောင်လုံးပေါ်ဆောင်ဘက်တွေတွားခြင်းနဲ့ဖိမခြင်းနဲ့ကူညီခြင်းနဲ့ဒါမှခက်ခဲတားဆီးတာရှိဒါအိမ်မှာတမခက်ခဲအရာများစွာရှိဆိုလိုချင်တာကယနေ့ကျွန်တော်ပြောချင်တာအားလုံးခက်ခဲကြမှာဖြစ်ပါတယ်ဒီလိုခက်ခဲကြမှာလဲတချို့ကဒါအင်မတန်မှဘောရဘူးเนาะအစိုးဆုံးကတော့ဒါစာဖို့တောက်ဖို့ခက်ခဲကြနေဖို့ထိုင်ဖို့ခက်ခဲဒီဒါရီကတော့ဒါအင်မတန်မှခက်ခဲမဲ့ဒါအရာကြီးပေါ့ဒီကြုံဆုံရတဲ့ညီကောင်မတွေလည်းဒါကျွန်တော်တို့ဆုတောင်းရင်းနဲ့တီးရဖို့အကြောင်းတည်းတရားကုညီဖြစ်မှာပေါ့ကျွန်တော်နေနေလဲခွန်ပေးပါတယ်ဒီလိုနေရာမှာပဲကျွန်တော်ဒီလိုခက်ခဲတွေကြုံဆုံတဲ့ခါမှာလမ်းလွဲသွားဖို့ရတယ်ရဆိုတာဖြစ်တတ်ပါเนาะအစားတော့အတွက်လမ်းလွဲခြင်းတို့ကျွန်တော်အနေထိုင်တစ်ခုအတွက်လမ်းလွဲသွားခြင်းတို့လမ်းလွဲတယ်ဆိုတဲ့နေရာမှာကျွန်တော်နေတဲ့ဝိညာဉ်ရလမ်းလွဲခြင်းတို့ဆိုလို့ဖြစ်ပါတယ်ဆိုရင်ဝိညာဉ်ရလမ်းလွဲခြင်းပေါ့เนาะကျွန်တော်တို့ရဲ့ဒီလောကမှာအသက်ရှင်မှုအတွက်ဒါယုံကြည်ခြင်းဆိုင်ရာစံတတ်မှုယုံကြည်ခြင်းဆိုင်ရာကျွန်တော်စိန်ခေါ်မှုတွေကြုံတဲ့အခါဒီမှာတမ်းမှသတိထားဖို့အတွက်ကျွန်တော်လည်းတိုက်တွန်းမရစေဒီနေ့ယုံကြည်သူတွေဝိညာဉ်ရမှာကျွန်တော်တို့မိခင်ဖခင်ဘိုးဘွားတွေကပြီးခဲ့တဲ့ဒီယုံကြည်ခြင်းမျိုးစေ့ဒီနေ့ကျွန်တော်တို့ထပ်ဆင်ပြီးတော့မျိုးမပွားနိုင်အောင်ကျွန်တော်တို့ပါမပြတ်စည်းသွားအောင်လို့ကျွန်တော်တို့ကျွန်တော်နေနဲ့တိုက်တွန်းခွာပေးနေတာဖြစ်ပါဒီလိုလောကကြီးမှာလူသားတွေအနေနဲ့ခက်ခဲတဲ့အချိန်မှာကျွန်တော်တို့ရဲ့ဒါယုံကြည်ခြင်းတွေပြတ်တုံသွားတတ်တယ်ဆိုတဲ့အကြောင်းအရာလေးကိုကျွန်တော်နေနဲ့သတိပေးချင်တာဖြစ်ပါဒီလိုပဲလွန်ခဲ့တဲ့အချိန်တုန်းကတခိယေချုခရစ်တော်เนาะဒါဂါလိလဲအိမ်မှာနေတော့မှာเนาะပေတရုနဲ့ယေရှုနဲ့စကားပြောတယ်
ယေရှုကိုလမ်းပေါ်မှာရေပေါ်မှာလမ်းလျှောက်တယ်ပေတိကလည်းနော်ခေါ်တဲ့ခါမှာသူလျှောက်ပါသခင်ယေရှုတက်တဲ့ကိုသူကြည့်တဲ့အချိန်မှာသူအနေနဲ့ကောင်းမှုသူကလျှောက်လန်းနိုင်ပါဒါပေမဲ့ပတ်ဝန်းကျင်ပြီးပြရကိုကြည့်တဲ့အခါနော်ရေထဲကိုမြုပ်သွားတယ်ဆိုအကျမ်းသာမှတ်သားရပါဘူးဒီနေ့ယုံကြည်သူတွေကျွန်တော်တို့လည်းဒီပါညီကုန်းတို့အားလုံးလည်းကျွန်တော်ဖခင်သခင်ထားဝရဖခင်ကိုဥထိတ်ထားပြီးတော့ကျွန်တော်တို့လျှောက်လန်းမယ်ကိုဖြတ်စည်းပေးမယ်နော်ကောင်းကင်တမန်တွေဖခင်သခင်ပြင်ဆင်ပေးမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒါထောင်ကျောက်တွေကိုလည်းဖခင်ကပြင်ဖြတ်စည်းပေးမယ်ကျွန်တော်တို့ဒါအခက်အခဲတွေကိုလည်းဖခင်ကနော်ကြိုက်ချိုးပေးမှာဖြစ်ပါတယ်ဆိုလိုချင်တာကယနေ့ကျွန်တော်တို့နော် focus ဖခင်ကိုပဲကျွန်တော်တို့အာယုံပြုတ်ပြီးတော့ဘာတတရှောက်လန်းစီခြင်းပါလေနော်ဖျားကိုပဲကျွန်တော်အာရုံပြုပြီးရှောက်လန်းမယ်ဆိုလို့ရှိရင်ကျွန်တော်တို့ရှိနေနော်နေရာရှိတဲ့ဒေသမှာအကောင်းဆုံးအဖြစ်ကျွန်တော်တို့ရဲ့ရည်ရွယ်ချက်တွေပန်းနိုင်နေဖို့ရှောက်လန်းနိုင်ဖို့အတွက်နော်လမ်းခရီးကိုပြင်ဆင်ပေးမှဖြစ်တယ်ကျွန်မောပန်းနေလို့ရှိတယ်ကျွန်တော်တို့နော်ဝင်လေးပင်ပန်းနေလို့ရှိတယ်ဖျားခင်ကနော်ကျွန်တော်တို့နော်ဒါတက်တာစီမှာဖြစ်တယ်ကျွန်တော်လမ်းခရီးကိုဖျားခင်ကဒါပြုပြင်ပေးမှဖြစ်ပဲနော်တခါလေကျဖျားခင်ကကျွန်တော်ကိုကိုးကောက်ပြီးတော့ခေါ်သွားမယ်တခါလေကျကျွန်တော်နော်ဒါအောက်ထဲကိုဆင်းပြီးခေါ်သွားမှဖြစ်ပါနော်ဆိုလို့ကျင်တာကဒီနေ့ဘုရားခင်ကျွန်တော်ပို့ဆောင်มาဖြစ်တယ်ဤဒီလာတွေကိုဒါအီဂျစ်ပြည်ကနေခါနန်ပြည်ကိုပို့ဆောင်ခဲ့တယ်ဆိုတော့ကျွန်တော်တို့ဘုရားကိုလည်းဖျားခင်ရနော်ဒါအကောင်းမွန်ဆုံးနိုင်ငံသစ်စီကိုလည်းဖျားခင်ကျွန်တော်ခေါ်ဆောင်ပြီးมาဖြစ်ပါကျွန်တော်ယူမှန်းချက်အကောင်းဆုံးစားတော့လိုတဲ့အချိန်မှာစားတော့နော်မီးလိုတဲ့အချိန်မှာမီးကျမ်းမာခြင်းလိုတဲ့အချိန်မှာကျမ်းမာခြင်းဖျားခင်ပြင်ဆင်ပြီးမှဖြစ်တယ်ဆိုတော့လေးကိုဒီကျွန်တော်တို့တတိယပြီးတော့ဖျားခင်နဲ့အတူဖျားကိုဥထိတ်ထားပြီးရှောက်လန်းမှုကျောင်းလေတိုက်တော်ခွန်အားပေးပြစီဒီနေ့ခြားတာသူယုံကြည်သူညီကောင်မောင်မတူတယောက်ချင်းစီတိုင်းပေါ်တွင်လူတို့ရဲ့ကြံစိတ်မမီနိုင်တဲ့ဘုရားသခင်ထမ်းမလာတော့ကြမ်းမာခြင်းငြိမ်သက်ခြင်းပျော်ရွှင်ဝမ်းမြောက်ခြင်းများတစ်တပန်ရရှိပန်ဆိုင်နေပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမြတ်တာပို့တာရင်အားလုံးပေါ်မှာဘုရားသခင်ပေါင်းကြီးပေးပါစေ